လူတစ်ယောက်ယောက်ရေမျောလင်းချက်တွေကိုမငင်းဆံပါနဲ့မနှိမ်ချပါနဲ့ဘာကြောင့်လဲဆိုတော့သူ့မှာရှိသမျှအရာအားလုံးဟာအဲ့ဒီမျောလင်းချက်တခုပဲဖြစ်ကောင်းဖြစ်နေနိုင်လို့ပဲရဲရင်မှာမရဲရင်ရင်တောင်းရဲရင်ခြင်းအောင်ဆောင်ပါကိုကရဲရင်သလားရဲရင်ခြင်းအောင်ဆောင်နေသလားဆိုတာကိုကိုမပြောပဲဘယ်သူမှမသိနိုင်လို့ပဲမဖြစ်မနေတိုက်ခိုက်ရတော့မယ်ဆိုရင်တော့အရင်ဆုံးတိုက်ခိုက်ပါနာနာတိုက်ခိုက်ပါကိုဘွားရဲ့လက်တွဲပေါ်ကိုတည်တည်ချာချာရွေးချယ်ပါပျော်ရွှင်မှုတွေရမှလားစိတ်ဆင်းရဲခြင်းတွေရမှလားဆိုတာကအဲ့ဒီအရာပေါ်မှာ90ရာခိုင်နှုန်းမူတည်နေတယ်လူတွေရှိမှမဟုတ်ရင်တောင်ကောင်းကောင်းလုပ်တတ်တဲ့အလေးချင်းအလေးအထရှိအောင်လုပ်ထားပါကလေးတွေနဲ့ရှင်ပြန်ရမယ်ပြန်ပွဲလုပ်ရမယ်ဆိုရင်ကလေးတွေပဲနိုင်ပါစေလူတယောက်ကိုဒုတိယအကြိမ်အခွင့်အရေးပေးပါတတိယအကြိမ်တော့မပေးမိပါစေနဲ့အကောင်းမြင်ဆုံးနဲ့စိတ်အားအထက်တန်ဆုံးလူတစ်ယောက်ဖြစ်အောင်ကြိုးစားပါတိတ်ကိုအရေးကြီးလို့ပါ AC ဘောတည်ရင်းရှင်ရေးကလွဲလို့တခြားအရာတွေကကိုထင်ထားသလောက်လဲတည်လောက်အောင်ဖြစ်မနေပါဘူးအရေးကြီးမနေပါဘူးကိုဘွားရဲ့တိတ်အရေးကြီးတဲ့အခိုက်အတန့်တွေကိုကိုရဲ့ဖုံးကအနောက်အရှက်ပေးတာတော့ခွင့်မပြုပါနဲ့အောင်မြင်တဲ့သူတယောက်ဖြစ်အောင်ကြိုးစားပါရှုံးနိမ့်သွားနိုင်တယ်ဆိုတာကိုလည်းမမေ့ပါနဲ့တငယ်ချင်းတယောက်ကိုကိုရဲ့လျှို့ဝှက်ချက်တွေပြောပြရတော့မယ်ဆိုရင်နှစ်ကြိမ်ပြန်စဉ်းစားဖို့မမေ့ပါနဲ့ဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေမျိုးများဖြစ်ပါမယ်ကျွန်တော်လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းဒီတနေ့ကိုပြည့်ပြည့်ရှင်ရှင်နဲ့ဖြစ်တဲ့ရင်အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်